သာသနာစီပင်သားရထွန်းတောက်စိမြို့တိုင်းနယ်တိုင်းရွာတိုင်းစီကကြတဲ့မြန်မာတွေအလူတမင်္ဂလာစိတ်နေတာပါမအသိသေးဖြားတယ်ဗျသဘောကစေတနာပြောကြပြီလားကြည်လူသာစွာလူရန်ရှာဟုတ်ကိုပြန်လိုက်ပြန်တို့ပါလာတို့တာမှန်ပါကောင်းပါလေလေးပါလေဟုတ်ကဲ့ကျွန်တော်နာမည်ချစ်စမ်းပါလေဒါနဲ့ထိုးပါဒါနဲ့ထိုးပါလေကျေးဇူးတင်ပါတယ်ဦးနေဝင်အောင်နဲ့ဟဟလားကျွန်တော်တမန်းတစ်လုံးကြည့်နေအကိုကြီးတယောက်ချောတာမြင်တာပဲเนาะအဲ့ကြည့်မကောင်းပါဘူးတို့ဘာသာတို့သာသနာစီပင်သာယာထွန်းတောက်စေအစရိယဘုနောနန္ဒဟုမေဟောလာစာရဆိုပေတာတကယ်ရှိခိုးပါရုပ်ကြိုးပါမြတ်တို့ပါသစ္စာမေတ္တာဘောဓနာနဲ့သိပေးတာလေဆရာတာကျွေးမှုမရကျွေးမှုတခုပညာဆိုတာဟာသိပေးတာလေဆရာစေရနာအနိနာဝါဒနာနာသုံးနာနဲ့ဟုတ်ကဲ့ဒီနေ့သာသနာ့ဓမ္မစရိယဘွဲတစိတ်တော်ရအရှင်အာလောကဤပထမဆုံးပဲ့ကန်ရှင်တဲ့စကိုင်းတိုင်းဒေသကြီးရွှေဘိုမြို့နယ်ပိတ်တော်ကြီးရွာသဘူးညွန့်ကျောင်း၌ဦးစီးပဓာနာနာယကဆရာတော်ဖြစ်တဲ့ဗရဏသောဗနမထေမြတ်ကြီးဤတပိဒါပါလို့မေးတော့ဆရာသမားဂုံကျေးဇူးဟုတ်လားတိတပင်အခါကောင်းငတ်တောင်းနာရဘူးကောင်းတော့စင်ခံလင်းကောင်းတော့စံတိတပင်ခါကောင်းရင်ငတ်တောင်းနာလို့ရတယ်ဟောဒီကနေ့ဗဒနာသောဗနာမထေမြတ်ကြီးတစ်ပင်ကြီးကောင်းလို့ဒီကနေ့ငတ်အပေါင်းနားလို့ရခဲ့ပြီကိုတာရီမှန်ပါဟုတ်လားတိတပင်ခါကောင်းငတ်တောင်းနာနိုင်ပြီဘူးကောင်းတော့စင်ခံလင်းကောင်းတော့စံတနွေငင်တော့တစင်ပါတဲ့ဗျဟုတ်လားဘာသာဤအကျိုးသာသနာဤအကျိုးမှန်ပါဘုရားရှင်ထားရှိခဲ့တဲ့သာသနာ၃ရက်ဟုတ်နောက်ကတာရီဟုတ်ပฏิပတိသာသနာပฏิယတိသာသနာပฏิဝေဒသာသနာအခုဒီကနေ့ဆရာတော်ဘုရားပြုကျင့်လိုက်တာကသာသနာအာဇာနီအရှင်အာလောကဆရာတော်ဘုရားပฏิယတိသာသနာတဲ့ဗျမှန်ပါသာသနာ၃ရက်ထဲမှာတပါးပါဝင်ဖြစ်တဲ့တကယ်မိတ်သာပฏิယတိသာသနာပရိယတ္တိသာသနာဆိုတာဘုရားထားရှိခဲ့တဲ့စာပေတွေကျမ်းဂန်တွေဟုတ်လားဟုတ်ဒီသာသနာရဲ့အဆုံးအမပစ္စည်းတွေကိုကျွန်တော်တို့စာပေတွေကိုလေ့လာသင်ကြက်မှတ်တာဒါပရိယတ္တိသာသနာလို့ခေါ်မှန်တယ်ဒီပုဂ္ဂိုလ်မရှိရင်သာသနာပျက်စီးသွားမှာပေါ့ဟုတ်သာသနာပြောင်းရင်လူမျိုးပြောင်းမယ်လူမျိုးပြောင်းရင်ဘာသာပြောင်းရင်သာသနာပါထပ်ပြောင်းဟုတ်လားဟုတ်သာသနာပြောင်းရင်ဟောဒီကမ္ဘာမြေပုံပေါ်ကနေမြန်မာနိုင်ငံမြေပုံမှာပြောင်းမယ်တဲ့ဗျာဟုတ်ရှေးလူကြီးတွေဆိုရှိပါဟုတ်တစ်ပင်ကြီးလည်းမလဲစီနဲ့တဲ့ထုံးဦးကြီးလည်းမကွဲစီနဲ့ဟုတ်လားတစ်ပင်ကြီးမလဲစီနဲ့ဆိုတာကျတို့ဒီနာမကြီးပင်ကြီးတွေပြောတာမဟုတ်ပါမိဘရဲ့အရေးဆရာရဲ့အရေးဖယားရဲ့အရေးတရားရဲ့အရေးတန်ခါရဲ့အရေးခင်ဗျားတို့ကျုပ်တို့ရဲ့ဘဝတွေကိုအေးချမ်းမှုတွေပေးနေတဲ့ဖယားတရားတန်ခါဆရာမိဘဆရာဆိုတဲ့အနန္တောနန္ဒ၅ပါးအရေးနဲ့တူတဲ့တစ်ပင်ကြီးဘယ်တော့မှမလဲစီနဲ့ဟုတ်အဲ့ဒီတစ်ပင်ကြီးလဲသွားတဲ့နေ့ခင်ဗျားတို့ကျုပ်တို့အကုန်လုံးဒုက္ခရောက်နောက်ထုံးအိုးကြီးလည်းမကွဲသေးနဲ့ဗျာရှိကိုရတိုင်းတော့ထုံးအိုးမဟုတ်ဟုတ်လားရှေးထုံးလည်းမပယ်နဲ့ဈေးသုံးလည်းမလွင်နဲ့ဟုတ်ဘာသာပြောက်သာသနာပြောက်အခုจิตတို့ခေတ်ကဘာသာလည်းမသိတော့သာသနာလည်းလေးစားကောင်းများမသိတော့အခုမန္တန်ခုနကျွန်တော်ညီလေးပြောတော့တာသတိရဘာလဲမန္တရဲ့တန်ဖိုးမန္တရဲ့ရာဇဝင်ဒီလိုမန္တတစ်ဆောင်ဆောက်လို့လူတတ်မယ်ဆိုရင်ဒီခေတ်ဒီကတည်းကတော်တော်စင်နှမ်းမြင့်ကျတို့မန္တလေးဆိုသိန်း20မကျော်ရင်ဒီလိုမန္တမရရပါဘာကြောင့်ဒီလောက်ပတ်စံနေအကုန်ကြခံပြီးဆောက်တာတော့လို့မေးရင်ကိုသားရီရလက်ကားဆောက်တာတော့မဟုတ်ဘူးဗျဟုတ်ခင်ဗျားတို့ကျတို့ကိုးွယ်စည်းကပ်နေတဲ့သုံးလောကထွတ်တင်ခေါ်တော်မှာဘုရားရှင်ဘုရားတပည့်တော်တို့ဆောက်လို့လူတန်းနဲ့ဒီကေဝလာမန္တတော်တွင်မှာဒီတညတော့ကိန်းကိုစံပေတော်မူပါဘုရားဘုရားပြင်ပြီးပူဇော်ထားတော့ဘုရားရဲ့ယာယီစံကြောင်းအဲ့ဒီမန္တထဲအရက်တော့ရင်ဘုရားစံကြောင်းတော်ရဲ့အရက်တော့တာနဲ့တူလို့ပဲဟာဒီ
ဒီမတ်တဲ့ဖဏစီဘုရားကြောင့်နဲ့ဖဏစီတာနဲ့အတူတူပဲ မှန်နေ အေလက်ထက်ကပေါ်လုံးလို့ပြီး ဟုတ် မြတ်စွာဘုရားရှင်ခொနဝါမြောက်မှာနတ်ပြည်မှာနတ်သားဖြစ်နေမယ်မေတော်မိနတ်သားဝါရင်း3လလုံးတက်တရားဟောလူပြည်ပြန်စင်းတာအင်္ဂတငကိုပြည်တရင်ကျလာပြီကျော်တရက်နေစင်းအဲ့ဒီမှာလူလူပရိသတ်တွေကဆင်ပြီးထွန်းကြီးပူဇော်ကြမိဘုံမြတ်ကိုပြုပြီးဘုရားလမ်းပြဒီရလေးထလိုက်ပြီးတော့ကျွန်တော်တို့တရင်ကျလာပြီကျော်တရက်နေမိထုံးပွဲဆိုတာဖြစ်မလား ဟုတ် အဲ့တော့ဘုရားရှင်အဲ့ဒီမှာသင်္ကတငကိုပြည်စင်းတော့ကိုတာရုတရားနာခြင်းနဲ့ပရိသတ်လူတွေစီကားလုံးတို့တဲ့တရားမင်းကဟဲ့မာတလီမြတ်စွာဘုရားရှင်ယာယီတရင်သုံးမှုဆံကြောင်းတော်ဆောက်ပါတရားနာတဲ့ပရိသတ်တွေတရားနာနိုင်မှုတော့ယာယီတရားတင်းကိုဆောက်ပါလို့ပြောတော့နတ်သားကနတ်ပြည်မှာရှိတဲ့နတ်ဘုံနတ်လန်းနဲ့တူတဲ့ပန်းညွန့်ပန်းတွေပန်းကဘုံပြက်ကတစ်စောင်းတွေပါတဲ့မန္တန် ဟုတ် မြတ်စွာဘုရားရှင်ခွန်တော်ဝါမြောက်မှာတရားမင်းပန်းသိလို့ပေါ်တဲ့ဗျအဲ့တော့ယာယီဆံကြောင်းတော်မြတ်စွာဘုရားရှင်လည်းပြင်ပြီးသားပါ မှန်ပါ ဘာသာဤကျိုးသာသနာဤကျိုးဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တွေဒီနေ့ခုနဝုသိခိဟဟလားဘွေရသာသနာတစ္ဆဓမ္မစရိယဘွေတစိတ်တော်ရသာသနာအာသာနိရှင်အာလောကဒီနေ့ကျင်းပကြတဲ့ချိန်ပူဇာစပူဇာနေရနဲ့ဧတံမင်္ဂလာမုဒ္ဓမံ ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ မိဘမြေတံကျေးဇူးဆက်တဲ့ချင်းလေး ကဲအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဗျာနော်အဲ့တော့ဒါကကျွန်တော်ကိုတောင်းဆိုထားပါတယ်မိဘကျေးဇူးဆက်တဲ့တခြင်းလေးတစ်ပုဒ်ဟုတ်လားကျွန်တော်အစဉ်ပြေတဲ့တခြင်းလေးကိုမန္တလေးမြို့မဟာအောင်မြေမြို့နယ်တဲ့ရွှေဖုံးရှည်ဟုတ်လားရွှေဖုံးရှည်ရက်မှာရှိတယ် အောင်မြင်မြို့နယ်ရွှေကုန်းရှင်ရက်ကွက် နော် ကျွန်တော်တို့နဲ့နီးသားပဲ မင်းကဘယ်နေရ ပလက် ဟဲ့လားကျွန်တော်ကချမ်းမြသာစီထဲမှာနေတာပါဟာကျွန်တော်လေးမဟာအောင်မြေထဲမှာနေတာဟုတ်ပြီကျွန်တော်လေးလေးပွဲငါပေးတာလဲလေးလေးဥသိမ်းလွင်ပါပဲခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကျေးဇူးရှင်သမင်းရှင်ဟင်းရှင်ပါဗျနော်ဘာလို့လို့ဒီစကားပြောတာတော့လို့မင်းကျွန်တော်တို့မှာဘလောက်ပဲစိုင်းနေဟဲ့လားကြိုးစားအတီးကောင်းပါတယ်ပြောပြောအဆိုးကောင်းပါတယ်ပြောကောင်းပါတယ်ပြောနာမည်ကြီးပါတယ်မကြီးပါဘူးပြောပရိသတ်ကပွဲငါမှကျုပ်တို့လိုက်ရခမင်းစားမှာဒီစားတော့ရောက်ကျဲတဲ့လောက်အတီးကောင်းနေပရိသတ်တာမငါ့ကိုကျုပ်တို့ဘယ်ဘုံသွားခေါ်လို့ခေါ်မှာမသိဟုတ်လား မှန်နေ ဘယ်ကြောင်နဲ့သွားတီးပြမှာတော့ဟုတ်လားအိမ်ခွေတီးနေုံရှိတာနော်အဲ့တော့ ပရိသတ်မငါလည်းကူးဆိုင်ပါ ဘာဖြစ်လို့လဲ ကိုယ့်ရင်ကိုခွေတီးနေမှာပေါ့ကိုယ့်ရင်ကဘက်ကအလန်းတော်ကိုထွက်တယ် ဘာလဲတော့ ဟုတ်ဘူး ကိုကျစန်းနော်ဒီနေရာလေးမှာကျွန်တော်တခုပြောချင်တာဟဲ့လားဘာလို့လို့မင်းကိုမင်းတို့ဒီနေ့မှာထူးခြားတာလေးတခုရှိတာပေါ့နော်မိဘကျေးဇူးဆက်တဲ့သချင်းလေးတွေတောင်းတယ်ဟဲ့လားကျေးဇူးအများကြီးတင်ပါတယ်လိမ့်လို့ရနော် ဟုတ် ခဏနေကျွန်တော်ဆိုပေးမယ်ခုတချင်းလေးတစ်ပုတ်တီးချင်လို့ပါ ဟုတ်ကဲ့ တရွာလုံးအတွက်အတိတ်နမိတ်ယူချင်လို့ ဟုတ်ကဲ့ အတိတ်နမိတ်ကဘာတဲ့လို့ဆိုတော့တီးခွက်ရဲ့နာမည်ကတခိုင်လုံးရွှေတဲ့နော် ဟုတ်ကဲ့ တရွာလုံးတခိုင်လုံးရွှေဖြစ်ကြပါစေအတိတ်နမိတ်ကနော် ဟုတ်ကဲ့ ကိုကျဆိုင် ခင်ဗျ ကျုပ်ကဘာလို့ဒီစကားပြောတော့တပင်းတဲ့သူယူခလေးတဲ့မုခတိုက်ပါဝင်တယ် ဟုတ် ဒီသုံးဦးပြောရင်ဖြစ်တာများတယ် မှန်တာပေါ့ ဟုတ်လားဟာဒီသုံးဦးဖြစ်တာဘာလို့တော့ဆိုတော့ကျေးဇူးရှင်များနည်းနည်းလေးကျတို့ဝေဖန်ကြည့်နော် ဟုတ် ကျန်တာဝေဖန်နဲ့တချင်းနေနောက်လိုက်ပြီးတော့နည်းနည်းဝေဖန်ကြည့် ဟုတ် ကျွန်တော်လေဟိုတိုင်းရှာရှည်ပြောတာမဟုတ်ပါဘူးလွန်ခဲ့တဲ့ဟုတ်လားကျွန်တော်10နှစ်ဝန်းကျင်မှာပေါ်တယ် ဟုတ် ကျွန်တော်ဆိုင်းစာတီတော့က ဟုတ် ပင်စိမ့်ဒီပိုးထိုးဆိုတဲ့တချင်းလေးပြိတ္တကြားဘူးမှာဟုတ်လားအဲ့တချင်းပေါ်တော့ကျွန်တော်တို့တစ်နှစ်လုံးပွဲကြီးဘယ်လောက်ရတော့လို့မင်းပြိတ္တကျုပ်တို့အဲ့နှစ်ကဟုတ်လားပွဲလေး4-50လောက်ရတယ် ဟုတ် ဘာဖြစ်တော့အကုန်လုံးတရွာလုံးမှာရှိတယ်ဟုတ်လားတနယ်လုံးမှာရှိတယ်ဟုတ်လားတောင်သူတွေအကုန်လုံးခေါင်းကုတ်ပြီးတနိုင်ငံလုံးပိုးတွေကြတာတဲ့ဟုတ်လားပိုးကြလွန်လို့တဲ့တောင်သူတွေမဖြစ်ဘူးဗျ ဟုတ် ပင်စိမ့်ဒီပိုးထိုးပေါ်တဲ့နှစ်အဲ့ဒီနောက်မှာကျုံလာတာဘာတော့ဟိုးတစ်နှစ်ကကျုံတယ်ဘိုးအောင်တင်တဲ့ချင်းကိုမနောတချင်းဘဲနေနေဖွင့်တာနောက်ဆုံးပြောဦးမယ်ပြိတ္တကြီးအလှခံလဲဘိုးအောင်တင်ကျုပ်တို့ဘယ်နေရာထိဘိုးအောင်တင်သွားတော့ဆိုတော့ကိုချစ်စန်း ရ နော်ဘာသာရေးပွဲနေဘိုးအောင်တင်မဟုတ်ဘူးနော် ဟုတ်တယ် ကထိန်ပွဲလေဘူအောင်နေ ကတင်ပွဲလဲဘိုးအောင်တင်ဘယ်နေရာနေနေဘိုးအောင်တင်တာကျုပ်တို့မန္တလေးတော့ဗျာဒီတော့မသိဘူးမန္တလေးတော့အကုန်ဆွဲကြိုးတွေဖြတ်လူကုန်တာ ဟုတ်ပါ ဟုတ်လား ခိုးဆူလူနိုင် ပတ်စံအိတ်အပြင်ထုတ်ပြီးတော့ဒီဂျိုင်းကြမညက်ရဲတော့အကုန်ဆွဲဖြတ်ပြီးတော့လူတက်မှုတွေကိုဖြစ်ကုန် ဟုတ်တယ် အဲ့ဒါပါဓမြဘူလေးဘူအောင်တင်ဆိုတာကအတိတ်နမိတ်နဲ့တွက်ကြည့်တာဟုတ်ဗျ ဟုတ် တော့ဒီနောက်မှာကိုချစန်း ရ ပေါ်လာတယ်ဘူအောင်တင်နောက်ခုဘာပေါ်တော့အခုနောက်ဆုံးပရိသတ်အကြိုက်ဆုံးတခြင်းပြောပါကော်နီရဲ့ဆေးတခြင်း စေး ဆေးတဲ့ဟဲ့လားကဘာမှာခုတိရှာလို့မတွေ့သေးဘူးတဲ့ဆေးက အဲ ဟဲ့လားဟုတ်တာပဲဝူဟန်ဘိုင်းရဖြစ်တာတရုတ်နိုင်ငံခုကြည့်ဆေးကိုရှာမတွေ့သေးဘူး ဟုတ် ဆ
စဉ်းစားအတိတ်နေမိကတော့တချင်းအနုပညာသမားတွေကဖန်တီးသွားတယ်လို့ပဲ ဟုတ် ရှာ တယ် တွေ့တယ်လုံလောက်တဲ့ဆေးမပေးနိုင်ဘူး ဟုတ်ပြီနော် ကလည်းရတောင်ကျုံးဆိုတာ ကိုချစ်စန်းကျုပ်တို့ကတော့ဒါလေးကိုယုံကြည်လို့ဗုဒ္ဓဘာသာမို့လို့ပါနော်အတိတ်ရဲ့နမိတ်ရဲ့ဟုတ်လားတခိုင်လုံးရွှေတယ်စကြည့်အောင် ဟုတ်ကဲ့ချားဗျာ ဟဲ့ ကျိုးဒီလေးလက်ခုပ်ဒုတိယ၅ပါးနဲ့ဖွဲ့စည်းထားတဲ့မြန်မာဆိုင်စစ်ပါခင်ဗျာ ဟုတ်ပြီ ဒါကြောင့်ဆိုင်တဲ့ဆိုင်ခိုင်းနေတော့တမိုင်းလိုက်မှာတိုင်းတဲ့လူသိကြဘူးဒုတိယကမ္ဘာအစုတန်ပါကြီးနားဆိုင်ပါခင်ဗျာတက်ကတူမင်းသွေးကမြန်မာမှုခန္ဓာဆိုတာဟောဒီထတ်ချပါလေဦးမဲဟဲ့ ဘာလို့ကန်ထောင်းမင်းတို့စကားဒီချင်းညာတုတ်ထောက်ထိရပေါ့တယ်လို့ကဝိတ်ဆရာတယောက်တက်ကတူမင်းတို့ဒုတိအပွဲလာပေးရခိုင်ဆိုင်ဝါဒနာရှင်များရှိနေကဘာအထိတုံသွားကိုမင်းတို့ရစာတိကုံဆိုတာပြ ဟုတ်ပြီနော်ကဲအဲ့တော့ဒီတချင်းလေးကိုတချင်းလေးဆိုကြည့်အောင် ဟုတ်ကဲ့ နောက်ကအစိုးရညီမလေးထားပါဦးကဲကျေးဇူးတင်ပါတယ် ကျင်းထဲထဲကျက်သွန်တော်ထဲထဲကြိုက်တာထဲ မလီတခိုင်လုံးရွှေကိုလက်ဖက်လက်အောင်မရောက်တော့ ဒုဆိုင်လက်ဖက်လောက်ကိုအာယုံမရအောင် ကဲကျေးဇူးတင်ပါတယ်များများဝါအဲ့ဒါမှကြာကြာထိုင်နိုင်မှာ ဟုတ် နော်အမဖြည်းဖြည်းနော်ရတယ်ကျုပ်တို့လည်းနည်းနည်းလေးပါဇက်လေးပါလို့နည်းနည်းချရည်တယ်ကဲနောက်ကညီမလေးထားတခိုင်လုံးရွှေဆိုတဲ့တချင်းကအထူးထူးငယ်နှစ်ဆိုတဲ့ပတ်ပြိုးကြီးထဲမှာပါတယ် ဟုတ်ကဲ့ ကျွန်တော်ထွင်ထားတာမဟုတ်ပါဘူးအလင်းကားကျော်တော်ဘာဘဥဟံပကျွန်တော်တို့ရဲ့အဖိုးဆရာဖြစ်ပါတယ်နော် ဟုတ်ကဲ့ ဥဟံပကညီမလေး ရှင် အဲ့အထူးလုံးငယ်နှစ်ဆိုတဲ့ပတ်ပြိုးကြီးထဲမှာပါတဲ့အပိုက်လေးတစ်ပိုက်တခိုင်လုံးရွှေဆိုတဲ့အပိုက်လေးကိုတီးကွက်လောက်တာ ဟုတ်ကဲ့ ဒါကနိုင်ငံကျော်ပြီးကံဝင်မြောက် ဟုတ်ကဲ့ တမိုင်းတွင် ဟုတ်တယ် ညီမလေး ရှင် တယောက်တည်းဆိုသမှာဆိုတတ်တယ်နော်ကဲဆိုကြည့်အောင်တချင်းကြီးပေါ့နော် တခိုင်တခိုင်
ချင်းကြီးပါခင်ဗျာ ဟုတ် ဟုတ်လားညီမလေး ရှင် နင်းပါလေ ရှင် ညီဆိုသွားတာကတခိုင်လုံးရွှေဆိုတဲ့အပိုက်လေးတစ်ပိုက်ကိုဖျက်တီးတာ ဟုတ်ကဲ့ပါ ဒီနန်းလေးမှာပြိတ္တကြီးဘာနဲ့ဆိုတာတော့လို့မင်းရင်တော့ဒီတချင်းကအိမ်ငိုင်မှာတော့အမှန်ပဲစောင်းတို့ပတ်တလားလေးတို့ဟုတ်လားစောင်းနဲ့ပတ်တလားလေးနဲ့ညိတ်နေအောင်ဆိုဟာတီးရ တချင်းကြီးကို တချင်းကြီးကိုဗျဟုတ်လားအဲ့တော့ကိုမင်းတို့ရစောင်းလေးလို့တီးပြပါဆိုရင်တော့ဘယ်လိုတီးမလို့ပတ်လို့ပတ်တီးကောင်းတော့စောင်းတယ်ဟုတ်လားဟုတ်လားထိုးပြီးဆွတ်ပြီးတီးမဲ့အတီးလေးပေါ့နားထောင်ကြည့်ရအောင် ထိုး နော် ဆွတ် ခွချစမ်း ဗျာ အဲ့ဒါကတော့စောင်းလေးခတ်တယ်လို့ထိုးတယ်လို့တီးတာပေါ့ တချင်းကြီးတီးနီ ဟုတ်လား ဟုတ် ဒါပေမဲ့ဥဟာမကပြိတ္တကြီးမန်းတက်ထဲရောက်ရင်ဒီလိုတော့မတီးဘူးဗျ ဟုတ် ဒီလိုတီးရင်အောက်ကပြိတ္တအိမ်ငိုင်မှာဆို ကို လို့ အိပ်ပြော ဟုတ်လားဘယ်လိုတီးတယ်မှတ်တော့ ဘယ်လိုလဲ ဟုတ်ကဲ့အမဖြည်းဖြည်းလာလို့နော်ဘာမှမဖြစ်ဘူးရဲ့ ဖြည်းဖြည်းပေါ်ညဘာလို့ရှိတာမှတ် ဟောလေဟိုကမပြန်ဘူးတယ်ဗျဟုတ်လား ဟမ် ကိုချစမ်း ည ဒါမှအားရှိပြီးသားပါဟုတ်လားဘာလို့လို့ဆိုတော့ရှေ့ကကျွန်တော်အမတွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဘာလို့ဒီစကားပြောတာတော့လို့မင်းဖားတာလည်းမဟုတ်ပါဘူးကျုပ်တို့မှလေဘာနဲ့တော့တူနေတော့မှတ် ဘာနဲ့လဲ လူသူအရောက်ပေါက်နေတဲ့ဇရက်ပေါ်ကကြဘိုးလိုပဲ အဲ လူကမလာဘူးလေလာတဲ့လူလေးတွေးဝအောင်ဖမ်းကြက်ရတာဟုတ်လားအခုလဲဒီလိုပြိတ္တဆိုတာကြုံရခဲ့မြ ဟု ဟုတ် တ်ပါရဲ့ ဖြစ်နိုင်နောက်ဘက်ဂျိုးဂျိုးအေးလေးနဲ့ပါစင်အောင်ထုတ်သွားခြင်းလေ လိုက်ခဲကြကားနဲ့ နော်ကောင်းလို့ပါပြိတ္တက အတေးကတခါတည်းဆိုင်ကိုင်းနဲ့လိုက်ခဲ့ကြပါလားဟင်ဟာနေစရာအိတ်စရာလည်းမပူပါဘူးရဲ့မတ်တက်ထဲအိတ်ကြပေါ့ ပြောပြောပါပါ စားစရာလည်းမပူပါဘူးရဲ့ ပူပါဘူး အလူကကျွေးတာစားကြပေါ့ စားကြ ကျတို့ဘက်ကတော့ငါ6တွေကျွေးတာဗျမတ်တက်တဲ့စုအိတ်ဤတွေလည်းလွတ်ပါအောင် ကဲဟုတ်လားကိုချစ်ဆိုင်ကိုသာဓုပြောစရာကောင်းလို့ပါဟုတ်ပြီအဲ့တော့ဥပ္ပံပါကဘလို့တီးတာတော့နဲ့မန်းတက်ထဲရောက်ကိုချစ်ဆိုင်ရှေ့တုန်းကမင်းကလေးဆိုတော့မပါဘူးယောက်ျားလေးဆိုတော့ပဲပါတယ်ခုနကခမရသမီးလေးဆိုတော့တာကိုချစ်ဆိုင်ခမရဆိုစမ်းမ ကျွန်တော်ဆိုပေးရ ဟုတ်ကဲ့နော် ရတယ် ရှေ့တုန်းကဥပ္ပခိုင်ကဘလို့ဆိုတယ်မှတ်ဟာ ဟေး